ဆရာတင်ပြီးတော့ကိုးကွယ်မယ်ဆိုရင်အဲ့ဒီအည်အသွေးတွေရှိမရှိကြည့်ရမယ်ဒီကောင်းဆိုပြီးရောချစ်ခင်လေးစားလောက်တဲ့သီလသမာဓိပညာအည်အသွေးတွေရှိရလားချစ်ခင်အပ်တဲ့အနေအထားမျိုးရှိရလားဂရုလေးစားလောက်တဲ့ကိုယ်ချင်းတရားရှိရလားဘာဝနိယချီးမွမ်းလောက်တဲ့ကိုယ်ချင်းတရားရှိရလားသို့မဟုတ်မေတ္တာဘာဝနာပွားတဲ့မေတ္တာစိတ်ဓာတ်ထုံတာရှိရလားဝတ္တာမကောင်းရင်လည်းပွင့်ပွင့်လင်းလင်းပြောတတ်တယ်ဆုံးမတတ်တယ်အကြံပေးတတ်တဲ့ပုဂ္ဂိုလ်ဟုတ်ခဲ့လားဝဆနဲ့ခမောအပြစ်တွေ့လို့သူပြောလို့ရှိရင်လည်းလက်ခံတဲ့ပုဂ္ဂိုလ်ဟုတ်ခဲ့လားတချို့ကသူများကိုတော့ကိုယ်ကဆုံးမတယ်ကိုယ်ဆုံးမရင်ပြောတယ်ရှာမရှိနဲ့ဟုတ်လားကိုယ်ကပြောတဲ့အခါတော့ရှည်ခြင်းတော့ရှည်ပေါ့ကိစ္စမရှိဘူး